မင်္ဂလာပါခင်ဗျာဒီကနေ့တွေ့ဆုံမေးမြန်းခန်းအစီအစဉ်မှာတော့ကျွန်တော်တို့ပို့မြို့သားဖွဲ့ချုပ် PNL ကဒုတိယဥက္ကဋ္ဌခွန်မြင့်ထွန်းနဲ့တွေ့ဆုံဆွေးနွေးမှာဖြစ်ပါတယ်မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီ PPSD ပေါ့နော်တိုင်းသားတပ်ဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းတွေဦးဆောင်ဖွဲ့ဒီ PPSD အစီအွေပေါ့ဒီဂျော်နာလေးလုပ်ဖို့ထိုင်းနိုင်ငံချင်းပိုင်းမှာလုပ်ဖို့အစီအွေဝယ်ပြတ်သွားတယ်လို့ကြားတယ်ဘာဖြစ်လို့လဲခင်ဗျာအဲ့ဒါကတော့ကျွန်တော်တို့ဒါနားလည်မှုလွယ်တဲ့ကိစ္စဖြစ်ပါတယ်အထူးအဖြစ်တော့ကျွန်တော်တို့ပြီးခဲ့တဲ့NCO လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်ဒေါ်လာရေးဖွဲ့စည်းတဲ့စရုပ်သားချင်းအစည်းအဝေးပထမပိုင်းကိုကျွန်တော်ကျင်းပခဲ့ပါတယ်။အဲဒီကျင်းပခဲ့တဲ့ဒီညီလာခံနေပြီးတော့မှထိပ်သီးညီလာခံပြီးတော့ကျွန်တော်အလုပ်ဖွဲ့နှစ်ခုကိုဖွဲ့ပေးပါတယ်။တစ်ခုကတော့ဒီနေ့ငင်းငင်းလုပ်ငန်းစဉ်မှာတိစုနေတာတွေကိုကြော်လွှားနိုင်ဖို့အတွက်ဟုတ်ကဲ့အဲဒီအလုပ်ဖွဲ့တစ်ခုဖွဲ့ပါတယ်။အဲဒါလည်းကျွန်တော်တို့ဒီ NCO လက်မှတ်ထိုးထားတဲ့အဖွဲ့ဒီဆယ်ဘွဲကကိုယ်စားလှယ်တွေနဲ့ဖွဲ့ပေးတဲ့အလုပ်ဖွဲ့ဖြစ်ပါတယ်။နောက်တစ်ခုကတော့ဒါဒီတိစုမှုကြော်လာရဲ့အလုပ်ဖွဲ့ပြီးတော့နောက်တစ်ခုကပါလဲဆိုလို့ရှိရင် PPCM လို့ခေါ်တဲ့ Peace Process Consultation Meeting ပေါ့လေ။ညဉ့်ညိုင်းလုပ်ငန်းစဉ်ကိုညှိနှိုင်းဆွေးနွေးတဲ့အစည်းအဝေးပေါ့။အဲ့ဒီအစည်းအဝေးပုံစံနဲ့လည်းလုပ်ဖို့လည်းလိုတယ်ဆိုတော့ KNU ကနေပြီးတော့မှဒါသူတို့အဆိုပြုပါတယ်။အဲ့တော့ KNU ကအဆိုပြုတယ်အဲ့ဒီ PPCM လေ့လာရေးအလုပ်ဖွဲ့တစ်ခုလည်းဖွဲ့ပါတယ်။အဲ့ဒီအလုပ်ဖွဲ့မှာလည်းကျွန်တော်တို့ဒီ10ဘွဲ့ကဒါ10ဦးနဲ့အဲ့ဒီအလုပ်ဖွဲ့ကိုဖွဲ့ကြတာဖြစ်ပါတယ်။ဆိုတော့ဒီနေ့ဒီထိပ်သီးစည်းဝေးညီလာခံရဲ့ဒီတောင်းပေးချက်အရာဒီတည်ဆုံမှုကြော်လာရဲ့အလုပ်ဖွဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့ဂျွန်လ963ရက်မှာကျွန်တော်ကျင်းပခဲ့ပြီးဖြစ်ပါတယ်ဆက်လက်ပြီးတော့မှခုနတည်ဆုံကို PPC ရဲ့လေ့လာရေးအလုပ်ဖွဲ့ကိုဆက်ပြီးကျင်းပဖို့အဲ့လိုကျင်းပဖို့ဆိုတော့မှအဲ့ဒီအလုပ်ဖွဲ့ကိုကျင်းပမကျင်းပဖို့ပေါ့လေဒါကျင်းပခွင့်မပြုဘူးထိုင်ရနာပိုင်းမျိုးဟိုတမတော်ဘက်ကနေပြီးတော့အကြောင်းကြားခဲ့တယ်လို့ဆိုပါတယ်အဲ့တော့ဒါကတော့တမတော်ဘက်ကသတင်းအမှန်ကိုမရတာရယ်ဟိုသတင်းမှန်မရဘဲနဲ့ကန့်ကွက်တာစောသွားလို့ကျွန်တော်အဲ့လိုထင်ပါတယ်အဲခြားသောနားလည်မှုလွဲတဲ့ကိစ္စတွေလို့ကျွန်တော်ထင်ပါတယ်ဟုတ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အခုလက်ရှိ PPSC ရဲ့ယာယီခေါင်းဆောင်ကနေပြီးတော့တမတော်ဘက်ကိုကန့်ကွက်ထားတယ်လို့သတင်းကြားရတယ်ဟုတ်ကဲ့ကျွန်တော်တို့လည်းအဲ့ဒါတော့သတင်းအားဖြစ်တော့အဲ့လိုကြားတာပါဒါကတော့အခုကျွန်တော် PPSC ရဲ့ဒီနေ့ဒီယာယီခေါင်းဆောင်နဲ့တောင်းယူတာကတော့ PPSC ရဲ့ဒုအဖွဲ့ခေါင်းဆောင်ဖြစ်တဲ့အားရှိစေအခုထိုက်ဖို့ကြိုရစစ်ဖြစ်ပါတယ်သူအနေနဲ့လည်းကန့်ကွက်ရမယ့်သဘောကတော့ခုနလိုထိပ်သီးအစည်းအဝေးရတာကျွန်တော်တို့ကျင်းပကြတယ်တရားဝင်ကျင်းပကြတယ်အဲထိပ်သီးအစည်းအဝေးရနေပြီးတော့တရားဝင်ဖွဲ့စည်းပေးတဲ့အလို့ဖွဲ့တဲ့အစည်းအဝေးရတော့ဆက်လက်ဆောင်ရွက်နေတာရှိတဲ့ဒီပေါ်မှာအခြေခံပြီးကန့်ကွက်တာလို့ထင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီတိုင်းသားလက်နက်ကိုင်ထိပ်သီးအစည်းအဝေးပေါ့နော်ပြီးခဲ့တဲ့မေလာထဲမှာချင်းမဲ့မှာကျင်းပပြီးတော့ကဒီတိုင်းသားတွေဖွဲ့ထားတဲ့ဒီအကြီးအကဲလုပ်ငန်းတွေဥဆောင်ဖွဲ့ PPSD ကနေ PPCM ဆိုတော့ပြောင်းဖွဲ့မယ်ဆိုတဲ့အတန်ထွက်လာလေအဲ့တော့နည်းနည်းချူချူထူထူဖြစ်တယ်လို့ဖြစ်သွားတယ်ရှင်းရှင်းလင်းလင်းလေးဖြစ်အောင်ရှင်းပြပေးပါလားအဲ့ဒါကတော့အခြေခံအပြည့်အနည်းဆုံးပြောရမယ်ဆိုရင်တော့ပြီးခဲ့တဲ့ကျွန်တော် NCA 3နှစ်ပြည့်နှစ်ပတ်လည်အခမ်းအနားနဲ့ပြီးတွဲပြီးတော့မှကျွန်တော်ထိပ်သီးအစည်းအဝေးအစိုးရဘက်ကရောကျွန်တော်ဘက်ကရောထိပ်သီးအစည်းအဝေးတွေလုပ်ခဲ့တယ်အဲ့ဒီအစိုးရဘက်ကဆိုလို့ရှိရင်လည်းပဲကျွန်တော်တို့နိုင်ငံတော်ကြီးတာဝန်ခံပုဂ္ဂိုလ်နဲ့ကာကွယ်ဦးစီးချုပ်ဒုတိယကာကွယ်ဦးစီးချုပ်ဘုဒ္ဓဘုဒ္ဓမူကြီးမဲအောင်လာလို့ဒုတိယဘုရုပ်မူဆိုဝင်တို့သူတို့လည်းတက်တာပေါ့နော်အပောင်းဝင်ဆိုရကောင်းဆောင်တက်တယ်ပြီးတော့ကျွန်တော်စီရတဲ့ဒါဘုရုပ်ကြီးကင်းညူဥက္ကဋ္ဌကြီးဖြစ်တယ်လို့ကျွန်တော် PPSD ရဲ့အဖွဲ့ကောင်းဆောင်လည်းဖြစ်တဲ့ဒါဘုရုပ်ကင်းညူဘုရုပ်မူသူစေဖို့တို့ဘုရုပ်ရစစ်တို့အပောင်းဝင်ကျွန်တော်တိုင်းသားကောင်းဆောင်လည်းတက်ခဲ့တယ်ထိပ်သီးအစည်းအဝေးမှာဖြစ်ခဲ့တဲ့အခြေအနေပတ်သက်ရင်တော့ကျွန်တော်တို့အစိုးရဘက်ကလည်းဒီဆုံးဖြတ်ချက်တွေကဒီထိပ်သီးအဆင့်တွေတက်တဲ့ဆုံးဖြတ်ချက်တွေကိုကျွန်တော်တို့တိုင်းသားကောင်းဆောင်ဒီဘက်ကတောင်းမယူလားတောင်းမခံဘူးလားဆိုတော့ဒီကြည်လည်မှုမကြည်လည်မှုမျိုးရှိတယ်။ထို့နည်းတူပဲကျွန်တော်စီကသွားကြတဲ့ကောင်းဆောင်တွေကလည်းသွားတဲ့အစည်းအဝေးကအလွတ်တဘောဆွေးနွေးဖို့သွားတာဖြစ်တယ်။အလွတ်တဘောဆွေးနွေးဘက်မှာဆုံးမချက်ချစရာမလိုစသဖြင့်ပေါ့လေအဲ့လိုဒီမှာဒါအထင်မြင်နေရဒီကနေစပြီးတော့ဖြစ်ကြတာလည်းရှိတယ်။ရှိပြီးတဲ့နောက်ပိုင်းမှာတော့ကင်းညွန်နဲ့အဆိုပြုလာတာကတော့ဒီနေ့ငင်းငင်းလုပ်ငန်းစဉ်သွားတဲ့အခါမှာ PPSD စုဖွဲ့မှုမျိုးကအလုံးမဖြစ်တော့ဘူးပေါ့လေ PPSD စုဖွဲ့မှုကအလုံးမဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ PPSD ဆိုတဲ့စုဖွဲ့မှုထက်ကို Peace Process Consultation Meeting အဲညဉ့်ညိုင်းအတိုင်ပင်ခံအစည်းအဝေးပေါ့ညဉ့်ညိုင်းလုပ်ငန်းစဉ်အတိုင်ပင်ခံအစည်းအဝေးဆိုတာမျိုးတွေကျင်းပဖို့ဆိုတဲ့ဟာကိုသူအဆိုပြုတာဖြစ်ပါတယ်ညီလာခံနဲ့သွားဖို့ပေါ့အစည်းအဝေးနဲ့သွားဖို့အစည်းအဝေးနဲ့သွားဖို့ပေါ့ဖွဲ့စည်းတာကိုစုဖွဲ့မှုတစ်ခုအနေနဲ့ပေါ့လေကျွန်တော်မသွားဖို့ပေါ့အဲ့တော့ဒီပေါ်မှာကျွန်တော်အယူဆရဖြစ်တော့ဒါနှစ်ခုရှိဟိုအထူးအဖြစ်တော့ကျွန်တော်တို့ပို့မြူသားလူပြည့်အဖွဲ့ချုပ်ပါဝင်ဒါအဖွဲ့ဝင်အများစုရဲ့သဘောထားကတော့ကျွန်တော်တို့ PPSC ဆိုတာဟာဘယ်လိုအခက်အခဲတွေပဲတွေ့တွေ့အဲ့ဒီ
တွေ့ကြောင်းလည်းအခက်ခဲလို့ကျွန်တော်တို့ရင်ဆိုင်နိုင်မှုကြော်လွားနိုင်မှုအတွက်ကျွန်တော်တို့မှာစူပေါင်းကောင်းဆောင်မှုနဲ့စူပေါင်းထူထောင်ထားတဲ့စူပေါင်းတောင်းယူထားတဲ့ဥဆောင်အဖွဲ့စီဆိုတာရှိရမယ်ဒါဘာဖြစ်ဖြစ်ခေါင်းဆိုတာရှိရမယ်ကျွန်တော်တို့ရက်တည်ဖို့တဲ့အခြေခံ platform လည်းဖြစ်တယ်ရောက် PPSC စူပေါင်းမှုနဲ့ကျွန်တော်ဆက်သွားမယ်သို့တော့ PPCN လို့ခေါ်တဲ့အစည်းအဝေးတွေကတော့လိုအပ်ရင်လိုအပ်တယ်လို့ဒါကျွန်တော်ကျင်းပလို့ရတယ်အဲ့ဒါကြောင့်မို့ PPSC စူဖွဲ့မှုဆိုတာလည်းမပြတ်ပဲနဲ့ဆက်လက်ထားရှိမယ်။ခုနအစည်းအဝေးတွေဆိုတာလည်းလိုအပ်တယ်လို့ပေါ့လေ။လိုအပ်တယ်လို့ဆိုတဲ့နေရာမှာကျွန်တော်တို့ NCO လက်မှတ်ထိုးထားတဲ့ကျွန်တော်တို့အဖွဲ့တွေအကြမ်းအစည်းအဝေးတွေလည်းလုပ်ဖို့လိုတယ်လို့ NCO လက်မှတ်မထိုးသေးတဲ့ကျန်တဲ့ကျွန်တော်ညီနောင်တိုင်းသားနဲ့လည်းအစည်းအဝေးတွေလုပ်ဖို့လို့ဒီရက်တစ်ဆင့်ပို့ပြီးကျယ်ပြန့်လာရင်ကျွန်တော်နိုင်ငံရေးပါတီများနဲ့လှုပ်တာလည်းလိုအပ်တယ်။ဒီရက်တစ်ဆင့်ပို့ကျယ်ပြန့်ရင်ရပ်ဘက်လူမှုအဖွဲ့အစည်းနဲ့ပေါ့အဆင့်ဆင့်အဲ့လိုကျယ်ကျယ်ပြန့်ပြန့်အစည်းအဝေးတွေလုပ်ဖို့ဆိုတာလိုတယ်။ကျွန်မတို့ကျွန်တော်တို့အနေနဲ့ကတော့ဒီတစ်ခုစလုံးကတစ်ပြိုင်နက်ထဲမှာရက်တည်နေနိုင်တဲ့ဟာ PBS ရဲ့အစုဖွဲ့မှုဆိုတာရှိနေပဲတပြိုင်နက်တည်းမှာဒီ PPCN ဆိုတဲ့စုဖွဲ့မှုကလည်းပဲကျွန်တော်တို့လိုအပ်ရင်လိုအပ်တယ်လို့ပေါ့အစည်းအဝေးတွေကိုကျင်းပနိုင်တယ်ဆိုရအမြင်ကရှိပါတယ်ဒါကကျွန်တော်ပို့မျိုးသားလေးမျိုးရဲ့အဖွဲ့ချုပ်နဲ့အများစုဖြစ်ပါတယ်ဒါ GNU ကတော့သူတို့အနေနဲ့ကတော့ဒီ PBS ရဲ့စုဖွဲ့မှုကလည်းမလိုအပ်တော့ဘူး PPCN လိုပဲသွားကျင်တယ်ဆိုရဒါသူတို့ကလည်းတရားဝင်ညီလာခံမှာတင်ပြတာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီညီလာခံအဖွဲ့စည်းပေးတာတော့ PPCN ကိုလေးလာရေးအလို့အဖွဲ့ကိုညီလာခံအဖွဲ့စည်းပေးခဲ့တာဖြစ်ပါတယ်အခုကျွန်တော်တို့ဒါတက်မတော်ကနေပြီးတော့ကန့်ကွက်တယ်ဆိုတာကတော့အဲ့ဒီ PPCN ဆိုတဲ့အလုပ်ဖွဲ့ PPCN လေးလာရေးအလုပ်ဖွဲ့ပေါ့ဒါကန့်ကွက်တာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီအများစုက PPSC ကိုလည်းထား PPCN နဲ့လည်းတွားဆိုတဲ့သဘောမျိုးရှိတယ်ဆိုတော့ဒီမူဝါဒကတော့ကြားဖို့များတာပေါ့နော်အဲ့တော့စစ်ဆက်တွားဖို့ကအခုကဒီတက်မတော်ဘက်ကကန့်ကွက်လို့တော့မှအစည်းအဝေးမလုပ်ရတာမျိုးဆိုတော့ဟိုရှေ့ဆက်မဲ့ကျွန်တော်တို့ထေတီကောင်းကောင်းနေအစည်းအဝေးရနေပြောထားတဲ့ဒုတိယပိုင်းအစည်းအဝေးပေါ့နော်ဟုတ်ကဲ့ဖြစ်နိုင်ပါမလားအဲ့ဒါလည်းဆွေးနွေးအဲဒုတိယပိုင်းအစည်းအဝေးကတော့ကျွန်တော်တို့ဒါကတော့ကျင်းပအောင်ကျင်းပအောင်မှာဖြစ်တယ်သို့တော်လည်းပဲဒီဒုတိယပိုင်းအစည်းအဝေးကိုကျင်းပနိုင်ဖို့ညီလာခံဆက်ပြီးကျင်းပနိုင်ဖို့ကတော့ကျွန်တော်တို့ကြားမှာလည်းဒါထပ်မံမညှိနှိုင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ညီငယ်ကတော့အခုတိုင်းနာလက်နက်ကိုင်အဖွဲ့အစည်းတွေကြားမှာလည်းဆွေးနွေးညှိနှိုင်းမှုတွေကပိုပြီးလိုအပ်တယ်လို့ကျွန်တော်တို့အစိုးရတပ်မတော်နဲ့ဆွေးနွေးညှိနှိုင်းမှုတွေလိုအပ်ပါတယ်ဒီနေ့ညဉ့်ညဉ့်လုပ်ငန်းစဉ်ကကျွန်တော်အချိန်ကြာလာတဲ့ခါမှာကျွန်တော်ဤလာကြတယ်အဲ့ဒီခါကျတော့နောက်ပြီးတော့လက်ရှိပေါ့လေပြုမှုဆက်ဆံမှုတွေပေါ်မှာလည်းတစ်ဖက်တစ်ဖက်ကယုံကြည်မှုတွေပို့ပြီးတော့ကြာဆင်းလာအဓိကအခြေခံတော့ကျွန်တော်တို့ကြာဆင်းလာတဲ့ယုံကြည်မှုကိုရထားပြီးသားယုံကြည်မှုတွေနဲ့ဘယ်လိုပြန်ပြီးတည်ဆောက်မလဲအဲ့ဒီယုံကြည်မှုတွေကနေပြီးတော့မှလုပ်ငန်းတွေဘယ်လိုအတူတွဲလုပ်မလဲဆိုတာဒီနေ့အရေးကြီးတာဖြစ်ပါတယ်ဟုတ်ကဲ့နောက်ဒီပိုင်းကကျွန်တော်တို့ပြစ်ချက်ခတ်ချက်တဲ့အပိုင်းပေါ့နော်အခုလက်တလုံးမှာတက်မလို့ဘက်ကနေတစ်ဖက်တက်အပြည့်ရထားပေါ့နော်တိုက်ပွဲတွေလည်းကျွန်တော်တို့ဖြစ်နေကြနေရာတွေမှာတိတ်ဖြစ်တာမတွေ့ရတော့ဘူးအဲ့ပိုင်းလေးလည်းဆွေးနွေးပြပါဦးဟုတ်ကဲ့ဘလိုပဲဖြစ်ဖြစ်ဒီတက်မလို့တစ်ဖက်တက်ထပ်ပြီးတော့အပြည့်ရတဲ့တက်တန်ကိုတိုးချဲ့တာကတော့ဒီပုံမှာတော့ကျွန်တော်တို့အကောင်းမြင်ပါတယ်အဲထိုနေ့တူပဲဒီလိုတက်တန်တွေထပ်တိုးပြီးတော့ပေါ့လေအဲ့ဒါလက်တွေ့မှာလည်းပဲဟိုတနေရာမှာအပြစ်ခိုက်ရက်စေးကြီးညာတာတော့လည်းပဲတစ်ဖက်မှာဖိတိုက်တာမျိုးတွေမလုပ်ပဲနဲ့ကျွန်တော်တို့တပြေးညီပေါ့လေတနိုင်ငံလုံးပြစ်ခတ်အပြစ်ခတ်ရက်စေးရေးကိုတက်မလို့ဘက်ကကျေနာပေးနိုင်ရင်တော့ဒါပိုကောင်းပါတယ်ဒါကျွန်တော်တိုင်းသားလက်နက်ကိုင်တော်လိုင်းအဖွဲ့စည်းတဲ့အစဉ်တစိုက်ပြောခဲ့တာဖြစ်ပါတယ်အစိုးရဘက်တက်မလို့ဘက်ကနေပြီးတော့ဒါအပြစ်ခတ်တပြီလုံးအပြစ်ခတ်ရက်စေးကိုအရင်ဆုံးကျေညာပေးဖို့ဆိုတာအမြဲတမ်းတောင်းဆိုနေခဲ့တာဟုတ်ကဲ့အခုကတော့စစ်တိုင်း၅တိုင်းမှာပဲရက်ထားတာပတ်တာအပြစ်ရက်ထားတာဟုတ်အဲ့တော့ကျွန်တော်တို့ဒီအစိုးရနဲ့ပေါ့နော်ဒီ NC လက်မှတ်ထိုးထားတဲ့တိုင်းသားလက်နက်ကိုင်ဖွဲ့စေဖွဲ့ရဲ့တရားဝင်တွေ့ဆုံပွဲကြီးဒီနှစ်တည်းဖြစ်လာနိုင်မှာမလားအဲကျွန်တော်တို့ဖြစ်အောင်တော့စူးစမ်းကြရမှာဖြစ်ပါတယ်ဖြစ်အောင်စူးစမ်းမှာဖြစ်ပါတယ်ဒါကျွန်တော်ခုမနေ့ပြန်တပတ်ခါဆိုလို့ရှိရင်ကျွန်တော်တို့ဒီပြည်သူ့ညဉ့်ညဉ့်ဆွေးနွေးပူတွဲကော်မတီ UBDJC ရဲ့အတွင်းမှုတွေအလို့သဘောဆွေးနွေးမှုတွေကျွန်တော်တို့ဒါပြန်ဆောင်မှာပြန်ဆောင်မှာဖြစ်ပါတယ်ဒါအလို့သဘောဆွေးနွေးကြရတယ်ဆိုတာကတော့ဒါအစည်းအဝေးရေလို့ထိုင်လိုက်ကြရတယ်ဆိုရင်ကျွန်တော်တို့ကအဖြစ်မထွက်ထွက်အောင်ခြေကံပြီးတော့အစည်းအဝေးကြီးထဲမှာညင်းကြတာထက်ကျွန်တော်ပေါ့လေအပြင်ဆိုင်လိုက်မှာအပြင်မှာလှုပ်လှက်လက်ပေါ့ပါပါနဲ့ဆွေးနွေးပြီးတော့အပြေရှာနိုင်ဖို့ပါဟုတ်ကဲ့လူသဘောတွေကတော့အခုစတိုက်လုံနေတာပေါ့နော်တွေ့ရပါတယ်နောက်တစ်ဖက်မှာလည်းကျွန်တော်တို့ဒီတက်ဒီအစိုးရငင်းကြီးကော်မရှင်ဘက်ကနေပြီးတော့မြောက်ပိုင်းလေးဘွဲ့နဲ့တွေ့ဖို့လုံနေရအဲနေရာအခက်ခဲဖြစ်ပြီးတော့ကြန့်ကြာနေပေါ့နော်အဲမြောက်ပိုင်းဘွဲ့တွေနဲ့အစိုးရနဲ့အနေထားဟိုဒီရထက်ဆိုင်နှီးစက်လာလားဒါမှမဟုတ်ပူဝေးกว่าวะล่ะအမြင်လေးပြောပြပေးအဲကျွန်တော်အမြင်ကတော့အခုဒီမြောက်ပိုင်းဘွဲ့တွေနဲ့အစိုးရနဲ့တွေ့ဆုံမှုကတော့ကျွန်တော်ကြားသည့်တလောက်အခြေအနေအနေထားပေါ့လေဒီလောက်အခြေအနေကတော့လူဝဲပြပြဆွေးနွေးပွဲတွေမပြတ်အောင်ဆက်နိုင်အောင်နှစ်ဖက်လုံးကစူးစမ်းနေကြလို့ကြားပါတယ်ဒါကကျွန်တော်ကောင်းတဲ့လာလာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒီအချိန်မှာအခုတိုက်ပွဲဖြစ်နေတာရခိုင်မှာအေနဲ့တက်မတော်နဲ့က
ကျန်တဲ့ဒေတာတွေကဒီလောက်မဖြစ်တော့ရခိုင်မှာကအေနဲ့တက်မလို့နေတာတော်တော်ပြင်းပြထန်ထန်ဖြစ်တယ်ဖြစ်နေတော့ဒီတိုက်ပွဲတွေကဒီဘက်ကငင်းငိုင်းလို့သဘောဆွေးနွေးပွဲတွေကိုဘယ်လိုတက်ရောက်မှုမျိုးဖြစ်လာနိုင်လဲလိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီဒီလိုဒီနေ့အခြေခံကတော့ကျွန်တော်တိုင်းပြည်မှာလက်နက်အင်အားကိုမသုံးဘဲနဲ့ဒါကျွန်တော်တို့ဆွေးနွေးညှိနှိုင်းပြီးတော့ပြဿနာကိုဖြေရှင်းမယ်ဆိုတာ NC ရဲ့အခြေခံဖြစ်ပါဒီနေ့ကျွန်တော်တို့တိုင်းပြည်ရဲ့ငင်းငိုင်းရဲ့အခင်းချင်းနိုင်ငံရဲ့အခင်းချင်းအခြေခံအဲ့ဒါဖြစ်ပါကြောင်မလို့ကျွန်တော်တို့ဒါဟိုအစိုးရဘက်တမတော်ဘက်ကရောအေအေဘက်ကနှစ်ဖက်စလုံးကတော့နိုင်ငံရေးဆွေးနွေးတဲ့လမ်းကြောင်းပေါ်ရောက်ရေးကိုအဓိကနှစ်ဖက်စလုံးကဥတီကြိုးပမ်းကြဖို့လိုပါတယ်။နောက်တစ်ခုကတော့ဒီနေ့ငင်းငင်းဖြစ်စင်မှာပြည်သူလူထုပါဝင်မှကျွန်တော်တို့ငင်းငင်းရအောင်မြန်မာဖြစ်ပါတယ်။အဲ့တော့ပြည်သူလူထုကငင်းငင်းဖြစ်စင်မှာပါဝင်ခွင့်မရတဲ့အပြင်ပြေးနေထွားနေရတဲ့ဆိုလို့ရှိရင်ကျွန်တော်ငင်းငင်းဖြစ်စင်ရတော့ဒါအမှန်ဝေးနေအောင်မှာဖြစ်ပါတယ်။ဟုတ်ကဲ့။နောက်ဆုံးမိန့်ခေါ်မှာကျွန်တော်တို့ဂူ PPCM လေးလာတုံးတက်ဖို့ဟလာဒီတိုင်းသားလက်နက်ကိုင်တပ်ဖွဲ့ဆယ်ခုကကျိုးပန်းတာ ਉ တပ်မတော်ဘက်ကကန့်ကွက်လို့ရက်သွားတယ်ဆိုတော့ကျွန်တော်တို့ဒီရှေ့ဆက်ဖို့ပေါ့နော်ဘလူနီနာတွေရှာပြီးတော့ရှေ့ဆက်ကြမလဲပေါ့နော်ထွက်ပေါက်ဘလူရှာပြီးတော့ရှေ့ဆက်ကြမလဲပေါ့အဲ့ဒါလေးဆွေးနွေးပေးပါအဲ့ဒါကတော့ကျွန်တော်တို့နားလည်မှုတွေလွှဲမှားတဲ့ဟာတွေကိုတော့ကျွန်တော်တို့လည်းဒီအကြမ်းမှာတဖြစ်ရှင်းရမယ်နောက်ဆိုရင်လည်းပဲခုနကလို့တစ်ဖက်နဲ့တစ်ဖက်မှာစုံစမ်းထောက်လန့်လှုပ်ရဲမေးမြန်းတာတွေလောက်တာထက်ပုံဝင်လင်းလင်းတဲတဲတူတူမေးကြရှင်းကြပြီးမှအလုပ်လုပ်တာအကောင်းဆုံးဖြစ်ပါဘာကြောင့်လဲဆိုရင်ဒီနေ့ခေတ်ကကျွန်တော်တို့ယုံကြည်မှုတစ်ဖက်နဲ့တစ်ဖက်ယုံကြည်မှုရဖို့အဓိကဖြစ်ပါတယ်ဒါပြီးခဲ့တဲ့အလုပ်အဖွဲ့အစည်းအဝေးမဖြစ်တာဟာကျွန်တော်တို့ယုံကြည်မှုကိုပို့ပြီးတော့မှပြက်ပြားစေတာထိခိုက်စေတာမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကသူ့ဘက်ကိုယ့်ဘက်ပေါ့လေပြောစရာဆိုစရာရှိလာရင်တယောက်နဲ့တယောက်ရန်သူရန်ဘက်တွေလို့စုံစမ်းဟိုလှုပ်ဝဲစုံစမ်းမေးမြန်းတာတွေမဟုတ်ပဲနဲ့မိနစ်ချင်းဆိုင်တဲတဲတူတူပွင့်ဝင်လင်းလင်းမေးပြီးတော့ဒီပြဿနာတွေကိုဖြေရှင်းကြမယ်ဆိုရင်ကျွန်တော်အဖြေရမှာဟုတ်ကဲ့ခြေသူများကြီးတင်ပါတယ်